အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်မနေ့ညကတော့ဘလုံးလောကအတွင်းမှာဘယ်တော့မှပြန်လည်မရရှိနိုင်ပဲဆုံးရှုံးသွားတဲ့နမိတ်ကျော်ကန်ဝင်ကစားမကြီးဘလုံးလောကရဲ့ God လို့လည်းပြောလို့ရတယ်ဘလုံးလောကအတွင်းမှာအကောင်းဆုံးဘလုံးမှာတယောက်ဖြစ်အမြဲရှိနေမဲ့ဒီကိုမာရာဒိုနာတယောက်ဆုံးရှုံးသွားခဲ့ရပြီးတော့အသက်ပေးသွားခဲ့ရတဲ့အကြောင်းကျွန်တော်ဗီဒီယိုတစ်ခုလုပ်ခဲ့ပါတယ်ဆိုတော့အဲ့ဗီဒီယိုမှာတော့ကျွန်တော် emotion တွေတော်တော်လေးများခဲ့တယ်။ဘာကြောင့်မာရာဒိုနာဟာကမ္ဘာဘောလုံးလောကကနေထွက်ခွာသွားခဲ့လဲ။မာရာဒိုနာဟာဘလူးကစားသမားမျိုးလဲ။မာရာဒိုနာဟာကျွန်တော်တို့မသိခဲ့ပေမဲ့ဘယ်လောက်ထိကြိုကြားခဲ့လဲဆိုတာအနည်းဆုံးတော့ဗီဒီယိုထဲမှာကြည့်ရမှာပါ။နံပါတ်1အနေနဲ့ပြောချင်တာကကမ္ဘာဘောလုံးလောကအတွင်းမှာကျွန်တော်တို့မမီလိုက်တဲ့ခေတ်ကာလမှာဖယ်လီနဲ့မာရာဒိုနာဟာလူတိုင်းလက်ရှိပါစပ်ဖြားထဲမှာအမြဲပြောချင်းခံနေရတဲ့သူနှစ်ယောက်။သူပြင်ဖယ်လီကတော့တော်တော်လေးကိုလီယိုနယ်မက်ဆီနဲ့ခရစ္စတီယာနိုရိုနယ်ဒိုကိုအနှစ်စဉ်တယောက်ကောင်းတယ်တယောက်မကောင်းဘူးတယောက်ကောင်းတယ်မကောင်းဘူးနဲ့ဝေဖန်မှုတွေရှိပေမဲ့မာရာဒိုနာကတော့သူ့ countryman မက်ဆီလောက်ကိုပဲသူ criticize လုပ်တာများတယ်အထူးသဖြင့်သူ့လက်ထက်ကအာဂျင်တီးနားကိုသူဆွဲတင်ပေးခဲ့တဲ့ပုံစံမျိုးရအောင်မက်ဆီကိုမခံကျင်စိတ်ရှိအောင်သူအမြဲလှုံ့ဆော်တယ်မက်ဆီကိုတိုင်းကလည်းပြောထားတယ်ဘောလုံးလောကမှာကျွန်တော်ဟာနောက်ထပ်မီလီယံပေါင်းများစွာနှစ်ပေါင်းများစွာကစားသည့်တိုင်အောင်ကျွန်တော်ဟာဒီကိုမာရာဒိုနာလို့ကစားသမားမျိုးဘယ်တော့မှဖြစ်လာမှာမဟုတ်ဘူးလို့ပြောထားတယ်။နံပါတ်1မာရာဒိုနာကိုကျွန်တော်တို့ဘာကြောင့်ကြိုက်လဲ။သူပြင်မာရာဒိုနာကိုကြီးခဲ့ဖို့တဲ့သူတွေတော်များများဟာကျွန်တော်တို့ generation ထက်နည်းနည်းလေးစောတဲ့သူတွေတော်များများပါကြပါတယ်။သူပြင်ကျွန်တော်ဆိုရင်30ခုရှိပြီဗျာ။ကျွန်တော်9တဲ့နှစ်ဆိုရင်မာရာဒိုနာဟာ1994ကမ္ဘာဖလားကိုကစားခဲ့တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ generation တစ်ဆင့်စောတဲ့ကျွန်တော်တို့ထက်နည်းနည်းအသက်ကြီးတဲ့ဦးလေးရွယ်တွေအကိုရွယ်တွေအားလုံးဟာဒီကိုမာရာဒိုနာရဲ့1980ကျော်ကာလ1994ရဲ့သူ့ရဲ့ကစားမဘဝတစ်လျှောက်လုံးကိုမိခဲ့ကြသူတွေပါကျွန်တော်တို့ကသူ့ရဲ့နောက်ဆုံး World Cup အပါအဝင်နောက်ဆုံးပိုင်းကသူနောက်ဆုံးအဆုံးသက်သွားတဲ့အပိုင်းလေးတွေကိုပဲမိခဲ့ရပါမယ်မာရာဒိုနာဟာကျွန်တော်ဘောလုံးဘွားတစ်လျှောက်လုံးရဲ့ idol အဖြစ်အမြဲရှိနေခဲ့တယ်။လက်ရှိမှာကျွန်တော်မက်ဆီကိုအရန်ကြိုက်တယ်။မက်ဆီကိုအရန် support လုပ်ပေမဲ့အာဂျင်တီးနားဘောလုံးသမားမှာမက်ဆီဟာမာရာဒိုနာကိုဘလို့မှကိုရှင်လို့မရဘူး။မာရာဒိုနာလိုone man team ပေါ့ဗျာကမ္ဘာဘောလုံးလောကမှာတယောက်တည်းတူးတည်းကောင်းပြီးတော့ champion ဆုဖလားရသွားတဲ့အသင်းကရှားပါတယ်။အသင်းလိုက်ညီညွတ်မှုနဲ့အောင်မြင်သွားတဲ့အသင်းတွေကြီးပဲ။ဒါပေမဲ့1986ကမ္ဘာဖလားပြိုင်ပွဲပေါ့ဗျာမက်ဆီကိုမှာလုပ်တဲ့ကမ္ဘာဖလားပွဲမှာသူတို့ဘိုးဆွဲနိုင်ခဲ့တယ်တယောက်တည်း one man team နဲ့ဘိုးဆွဲနိုင်ခဲ့တယ်မာရာဒိုနာအနေနဲ့ကျွန်တော်တို့အားလုံးသိခဲ့ကြတာက hand of the goal လို့ခေါ်တဲ့ဖျားပေးတဲ့လက်နဲ့ဂိုးသွင်းခဲ့တဲ့အင်္ဂလန်ကသွင်းဂိုးရဲ့ century ရဲ့အကောင်းဆုံးဂိုးဖြစ်သတ်မှတ်ခံရတဲ့အင်္ဂလန်ပွဲကပဲဂိုးပေါ့ဒီဂိုးနှစ်ဂိုးသွင်းခဲ့တဲ့ကြာက10မိနစ်ကျော်2မိနစ်အတွင်းမှာရှိတယ်ဆိုတော့အင်္ဂလိပ်မီဒီယာတွေကတော့ highlight လုပ်ကြတယ်အင်္ဂလိပ်ဘောလုံးလောကမှာရှိတဲ့အားကစားသမားတွေဘောလုံးသမားတွေအားလုံးကဘာပြောလဲဆိုတော့ဘောလုံးဟာဥရောပတိုက်က အင်္ဂလန်နိုင်ငံမှာစပြီးတော့ဘောလုံးဘူအီဖြစ်အင်္ဂလန်နိုင်ငံမှာစပြီးပေါ်ထွက်လာခဲ့ပေမဲ့တောင်အမေရိကတိုက်မှာဘောလုံးလောကတစ်ခုလုံးကို inspire ဖြစ်စေတဲ့ကစားသမားတွေလက်ချိုးရည်ရတဲ့ထဲမှာမာရာဒိုနာပါတယ်ဆိုတဲ့အကြောင်းဥရောပဘောလုံးလောကထဲမှာမီချယ်ပလာဒီနီတို့ခုနောက်ပိုင်း generation ထဲမှာဒီဇီနီဒီဇီဒန်တို့ဖရန့်ဘတ်ကင်ပါဝါတို့ယိုဟန်ခရိုက်တို့ဂျူလီတို့မာကိုဗန်ဗန်ဆန်တို့လိုဒီလိုကစားသမားတွေအများကြီးရှိခဲ့တဲ့အထက်ဥရောပရဲ့အရှိန်ဝါကြီးဝါမှုကိုလုံးဝကိုကြိုကြားအောင်စွမ်းဆောင်ပေးခဲ့တဲ့တယောက်တည်း one man player ဖြစ်စွမ်းဆောင်တာကမာရာဒိုနာတယောက်ပဲနာပိုလီဟာသူမရောက်လာခင်မှာဘာမှမဟုတ်တဲ့အသင်းငယ်လေးပုံမှန်အသင်းပဲအဲ့ချိန်ကအီတလီဘောလုံးလောက1980ကျော်ကာလတုန်းကအီတလီမှာကမြောက်ပိုင်းအသင်းတွေကပဲအဓိကစိုးမိုးချေလေထားတယ်အထူးသဖြင့် Juventus တို့ AC Milan တို့ Inter Milan တို့ Roma တို့လိုဒီအသင်းတွေပဲတောင်ပိုင်းမှာရှိတဲ့ဒီနေပယ်ရအသင်းဆိုရင်ဘယ်သူမှကိုအရေးချင်းမရှိကြတာမာရာဒိုနာကိုကျွန်တော်တို့သိထားတဲ့တခြားလုံးမှာဘောလုံးလောကမှာသူဟာဘယ်ကစားမှမလုပ်နိုင်တဲ့ World Record Transfer Fee ကိုနှစ်ကြိမ်တိုင်းကိုဆက်လုပ်နိုင်ခဲ့တဲ့သူပါ1980ကျော်မှာဘူကာဂျူနီယာကစားမဘွားကနေဘာဆိုနာကိုရောက်လာတဲ့အချိန်မှာကမ္ဘာစံချိန်တင်ချင်းနဲ့ပြောင်းနေအဲ့ခါကပြောင်းရွှေကြီးဒေါ်လာ9သန်းနဲ့ခေါ်လိုက်တာတကယ်ကိုစိုးတဲ့1982ပေါ့ဆိုတော့မာရာဒိုနာအကြောင်းကိုကျွန်တော်ပြောရင်1960ခုနှစ်အောက်တိုဘာ30ရက်နေ့အာဂျီနာနိုင်ငံဘရူနိုရက်စ်ကဆင်းရဲတဲ့တာမန်မိသားစုလေးကနေမွေးဖွားခဲ့တယ်။မွေးချင်း8ယောက်မြောက်မှာသူကနံပါတ်5မြောက်15နှစ်အရွယ်တည်းကနေစပြီးတော့အာဂျင်တီးနားရဲ့ capital city ဖြစ်တဲ့ Buenos Aires က junior အသင်းပေါ် Argentinos junior အသင်းမှာသူစပြီးတော့ဘောလုံးသမားကိုစခဲ့တယ်1986ခုနှစ်ကနေ1981ခုနှစ်တည်းအဲ့ဒီကနေသူ Boca Junior ကို1981မှာပြောင်းသွားပြီးတော့တရားတီထဲမှာပဲအရန်စွမ်းဆောင်ပြသခဲ့လို့ဘာဆိုနာလိုထိတ်ထိတ်ကျဲကလပ်အသင်းကသူ့ကိုခေါ်ယူခဲ့ပြီး World Record Transfer Fee ပေးခဲ့တဲ့အထိရခဲ့တယ်ဒီကိုမာရာဒိုနာကိုကျွန်တော်တို့ဘာနဲ့ကြော်ကြပြီးသိလဲဆိုတော့နံပါတ်1
သူ့ရဲ့ vision နံပါတ်1သူ့ရဲ့ passing နံပါတ်3သူ့ရဲ့ ball control နံပါတ်4 dribbling skill ပေါ့ဒီအပိုင်းတွေအားလုံးကို complete ပြည့်နိုင်တဲ့ကမ္ဘာဘောလုံးလောကဟာလုံးဝကိုမရှိဘူးတကယ်ကိုဘောလုံးအမှုပညာဆန်ဆန်ကစားနိုင်တဲ့တိတ်ပြီးတော့ skill ကောင်းပါတယ်ဆိုတဲ့ Ronaldinho တော်မှာသူ့ရဲ့နံပါတ်1 idol ဟာ Diego Maradona လို့သူအမြဲပြောတယ်ဇီနီဒီဇီဒန်နဲ့ဒီတိုင်းပဲလက်ရှိကဘာမှာတိတ်စကေးကောင်းလာပါစေတဲ့ကစားမတွေအားလုံးဟာသူတို့ရဲ့အရှင်တကယ်ဖျားသခင်ဖြစ်တတ်မှတ်ထားပြီးစကေးတော့ big king ကမာရာဒိုနာပဲအဲ့လောက်ထိကိုကောင်းတာနံပါတ်1သူ့မှာ vision ရှိတယ်တကယ်ကို killer pass တွေရှိတယ် vision အရန်ကောင်းတယ် passing rate အရန်ကောင်းတယ် ball control ကပြအရန်ကောင်းတယ်အခုချိန်ကြီးကျွန်တော်မှတ်မိသေးတယ်နာပိုလီမှာသူကစားခဲ့တဲ့ပွဲမတိုင်မီမှာပွဲမစခင်လေးမှာသူ training 1 minute လုပ်တဲ့အချိန်မှာ Stadio San Paolo မှာတချင်းဖွင့်ပေးတာအချိန်မှာအဲ့တချင်းလေးနဲ့ဒန်စင်လေးကပြီးတော့ကြောလေးနဲ့ဒူးနဲ့ဘဲညာလှုပ်တယ်အရန်ကောင်းတယ်ဘောလုံးကိုတစ်ချက်မှမြေပေါ်မကျသွားဘူးเนาะအဲ့လောက်ထိကို scale ကောင်းတာသူ့ရဲ့ touch ကလည်းသေလို့ရတယ်ကျွန်တော်တို့လက်ရှိမှာမာဆယ်လိုတို့တော်တော်လေးဘောလုံး touch အရန်ကောင်းတယ်เนาะအဲ့ကောင်းနေဆိုတာမာရာဒိုနာအိတ်နေတလောက်ပဲရှိတယ်အဲ့လောက်ထိကိုကောင်းတာဒါကျွန်တော်ကဘောလုံးလောကရဲ့မာရာဒိုနာကိုနောက်ပိုင်းနှစ်တွေမှာကျွန်တော်တို့မြင်ရပါမယ်သူ့ရဲ့အစောပိုင်းကာလမှာနောက်တစ်ခုကသူကအရက်က9ပေ9ပဲရှိတာလက်ရှိ9ပေ9ဆိုတဲ့အရက်ဟာဘောလုံးသမားတွေထဲမှာတော်တော်ကိုနှိမ့်တဲ့အရက်ဒါပေမဲ့အရန်ကြစ်လက်တဲ့ခိုင်မာတဲ့ဘောလုံးသမား1ယောက်2ယောက်3ယောက်4ယောက်အားလုံးကိုလိန်နိုင်စွမ်းနိုင်ခောက်နိုင်စွမ်းရှိတယ်ဘယ်လ်ဂျီယံနဲ့ပွဲမှာကစားခဲ့တဲ့ပွဲမှာဘယ်လ်ဂျီယံကစားမ6ယောက်လောက်ထိ9ယောက်6ယောက်လောက်ထိသူ့ကိုပြုံပိတ်ပြီးတော့ဓာတ်ပုံကအရန်လှတဲ့ဓာတ်ပုံနောက်အင်္ဂလိပ်ကစားမတွေအားလုံးကိုကြော်ပြီးတော့ဂိုးသွင်းခဲ့တဲ့မှတ်တမ်းဒါဒီဟာမာရာဒိုနာကိုဘယ်တော့မှမေ့လို့မရနိုင်တဲ့မှတ်တမ်းဒီကြားထဲမှာကျွန်တော်ပြောလို့ပေါ့ကစားမဘွားမှာအောင်မြင်မှုတွေအရန်ရခဲ့ပေမဲ့တစ်ဖက်မှာလည်းတားမြစ်စည်းတွေသုံးဆွဲတာတွေကိုကင်းသုံးဆွဲတာကြောင့်အီတလီမှာသူ့ရဲ့ကစားမဘွားအဆုံးသတ်ပြီးတော့15လကြာဘန်လောက်ခံရတယ်နောက်လာလီဂါကဆဗီယာကိုပြန်ရောက်ပြီးတော့မှနောက်ဆုံးမှာသူအာဂျင်တီးနားကိုပြန်သွားခဲ့ပြီးတော့အသက်38အရွယ်မှာသူကစားမဘွားအနားယူတယ်အာဂျင်တီးနားအသင်းအနေနဲ့အသက်22နှစ်အရွယ်ဒီ1982ကမ္ဘာဖလားပြန်ပွဲမှာအာဂျင်တီးနားအသင်းကဘယ်လိုပြောမလဲမာရာဒိုနာဟာကမ္ဘာဘောလုံးဇက်ခုံပေါ်ကိုတကယ်ကိုရောက်ရှိလာတဲ့လူငယ်ချာတီလေးပါအဲ့ဒီနဲ့မှာသူအနေနဲ့ကမ္ဘာမှာဘောလုံးလောကရဲ့တကယ်ရှမ်းတောက်ကြော်ကြမဲ့ကမ္ဘာစူပါစတာဖြစ်လာခဲ့ပြီးတော့သူ့အနေနဲ့အာဂျင်တီးနား22နှစ်အရွယ်နဲ့တောင်သူ့ကိုဂျွန်နံပါတ်10ပေးတာလေအဲ့ဒီဝေါ်ကပ်ကဘရာဇီးနဲ့ပွဲမှာသူတို့ရှုံးသွားတယ်ဒါပေမဲ့ဘာရာဒိုနာရဖက်ကစားမကိုစောင့်ကန်လိုက်တဲ့ကြောင့်သူဘရာဇီးနဲ့ပွဲမှာသူထုတ်ခံရတယ်1986မှာမာရာဒိုနာရဲ့ own World Cup လို့တောင်သတ်မှတ်လို့ရတယ်မက္ဆီကိုမှာကျင်းပတဲ့ကမ္ဘာဖလားပထမ60နှစ်ကစပိန်မှာကျင်းပတဲ့ပွဲအထူးဖြင့်ဘရာဇီးကိုသူရှုံးတဲ့ပွဲမှာဆိုရင်သူကအဲ့ပွဲကဘာစီလိုနာမှာကန်တဲ့ပွဲ1986မှာကျတော့အာဂျင်တီးနားဟာတကယ်ကိုကမ္ဘာဘောလုံးလောကမှာ inspire ဖြစ်စေတဲ့ one man show နဲ့ champion ဖြစ်ခဲ့တာကျွန်တော်တို့ဒီပြီးခဲ့တဲ့2018ပြင်သစ် champion ဖြစ်တဲ့အချိန်ဟာ team work ကောင်းတယ်အဲ့ထဲမှာတယောက်တူလေးထိုးထွက်လာတယ်2014 Germany team work ကောင်းတယ်2010 Spain team work ကောင်းတယ်2008 Brazil team work ကောင်းတယ် Rivaldo 3ယောက်ကကောင်းပေမဲ့ one man player တယောက်တည်းနဲ့ဆွဲယူပြီးတော့ဘိုးဆွဲနိုင်တာမာရာဒိုနာပဲရှိတယ်1986ကမ္ဘာဖလားမှာ final မှာအာဂျင်တီးနားက Germany ကို2ဂိုးပြည့်နေနဲ့နိုင်ပြီးတော့မှနောက်ပြီးကန်ဒီမှာ Germany က2ဂိုးပြန်ချေလို့2-2ဖြစ်ပြီးတော့မှနောက်ဆုံးအဲ့မှာပဲအာဂျင်တီးနားက2ဂိုးထပ်သွင်းပြီး3-2နဲ့နိုင်လို့ကမ္ဘာဖလားကြီးကိုသူရခဲ့တယ်1990ကမ္ဘာဖလားမှာတော့သူ့ရဲ့အချစ်ဆုံးနေပယ်မြို့ကိုသူပြန်ရောက်ခဲ့အဲ့တော့ကကျွန်တော်မှတ်ရကျွန်တော်အသက်ငယ်သေးတော့ကျွန်တော် highlight တွေပြန်ကြည့်တဲ့အခါမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ကငယ်တုန်းကဘောလုံးပွဲတွေလာလို့ရှိရင်ကျွန်တော်အမေကဆီယာမဖြစ်ခဲ့တော့သူကြောက်တယ်ပုံတွေရှိတဲ့အခါမှာကျွန်တော်ဘောလုံးပွဲတစ်ပွဲပြီးတိုင်းလေကျွန်တော်က goal score တွေကိုကျွန်တော်ကြောက်တယ်ပုံမှာချရေးတယ်ချရေးလို့ရှိရင်ကျွန်တော်အမြဲတမ်းမှတ်မိတယ် goal score တွေဘယ်သူသွင်းနေဆိုတော့ကျွန်တော်ရဲ့အလေးအထပဲဆိုတော့1990ကမ္ဘာဖလားကျွန်တော်တို့လည်းမမီတော့ပဲကျွန်တော် highlight တွေပြန်ကြည့်လို့ရှိရင်ကျွန်တော်အမြဲတမ်းရေးတယ်အဲ့တုန်းကမှတ်ရမာရာဒိုနာဟာ86ကမ္ဘာမှာသူ25နှစ်ရှိပြီဒီအဲ့တုန်းကအင်္ဂလန်နဲ့ပွဲဟာ hand of the goal တို့ရန်နာမည်ကြီးခဲ့သလိုမာရာဒိုနာအနေနဲ့တကယ့်ကိုကောင်းတယ်1990ကမ္ဘာဖလားကြတော့အာဂျင်တီးနားအသင်းကအီတလီနိုင်ငံမှာကျင်းပတဲ့ World Cup ကိုလာတဲ့အချိန်သူက World Champion ရှိနေတယ်အဲ့တုန်းက semi final အဆင့်မှာအာဂျင်တီးနားကအင်ရှင်အီတလီနဲ့တွေ့တယ်အီတလီကအဲ့ဒီပွဲမတိုင်မီထိသူတို့ရဲ့ပွဲတွေအားလုံးကို Rome မှာပဲကန်တာရောမာမျိုးကအိုလံပစ်ကိုကွင်းကြီးမှာကန်တာဒါပေမဲ့ထူးထူးခြားခြား semi final နေကြမှာသူတို့ကဒီနေပယ်ကိုရောက်လာတာဆိုတော့နေပယ်ဟာမာရာဒိုနာရဲ့တကယ်ကိုအကောင်းဆုံးဖိဖြစ်တဲ့အချိန်အီတလီဘောလုံးလောကမှာမြောက်ပိုင်းသားတွေကြီးစိုးနေတဲ့အချိန်နေပယ်ကိုသူစရောက်တဲ့1984ကနေ92ခုနှစ်အတွင်းမှာစီးရီးချန်ပီယံ2ကြိမ်ရတယ်ဘယ်တော့မှမနီးစပ်ခဲ့တဲ့အချိန်မှာသူစီးရီးချန်ပီယံ2ကြိမ်ယူပေးတယ် UT ပြီးတော့မှ UEFA က1ကြိမ်ယူပေးတယ်ကူပါအီတာလီယာတစ်ခုယူပေးတဲ့အပြင်အီတလီဘောလုံးလောကတစ်ခုလုံးရဲ့ transmission ပြောင်းလဲခဲ့တယ်ဘယ်လောက်ထိပြောလဲဆိုရင်ဗျာမာဖီးယားတောင်သူ့ကိုအားပေးတယ်ဗျာအဲ့လောက်ထိမာဖီးယားကအစားအီတလီဘောလုံးလောကတစ်ခုလုံးမှာပိတ်သက်9000ခွဲထိသူ့ကိုလာရောက်ကြိုဆိုတဲ့
သူ့ရဲ့ပထမဆုံးကြီးညာခဲ့တဲ့သူ့ကိုစပြီးခေါ်တဲ့အချိန်အဲ့လောက်ထိကိုမာရာဒိုနာကိုအားပေးတာပါအီတလီမှာအရန်အောင်မြင်တဲ့ဒီကြားထဲမှာအောင်မြင်မှုနဲ့ကြော်ကြားမှုအရာသူဟာအဲ့နှစ်အခါကလည်းကမ္ဘာ record စံချိန်ပြီးနဲ့ပြောင်းခဲ့ပြီးတော့အရန်ကြော်ကြားအောင်မြင်ခဲ့တဲ့မာရာဒိုနာကအီတလီနိုင်ငံမှာရှိတဲ့ building တွေအားလုံးကိုကြည့်လိုက်ဒီယိုဂိုမာရာဒိုနာမပါတဲ့အမှတ်သားဆိုတာခက်ရှားရှားကြီးအဲ့လောက်ထိကိုနေပယ်မြို့မှာသူဟာအကြော်ကြားမှုရှိခဲ့တာပါဒါကြောင့်လဲဘလို့ပဲပြဿနာတွေနဲ့ထွက်သွားကိုကင်းအောင်ပဲထွက်သွားသူဟာနောက်ဆုံးမှာနာပိုလီအသင်းကသူ့ရဲ့နံပါတ်10ကိုတစ်သက်လုံးရသက်ပဲအနာပေးခဲ့တယ်အဲ့တုန်းကဘလောက်ဆိုးလဲဆိုရင်အီတလီမှာကိုကင်းကိစ္စတွေပါနဲ့ဖြစ်တဲ့အခါမှာဖိုတိုဂျာနယ်လစ်တွေကသူ့ကိုအောက်ဆိုက်ကနေစားပြီးတော့ဓာတ်ပုံရိုက်ပါတာသူကတော့မှအထက်ကနေ rifle တနက်နဲ့တောင်ချိန်ပြီးတော့ပြစ်မယ်တွေပါနဲ့အဲ့လောက်ထိပြဿနာတက်ခဲ့တယ်နောက်ဆုံးမှာအခွန်ရှောင်တာတွေရောတားမြစ်စေ3နိုင်နဲ့$9000 9000တန်ငွေရိုက်ခံရတာနဲ့နောက်ဆုံးမှာအီတလီကနေလွင့်သွားခဲ့ပြီးတော့15လကြာပွဲပယ်ပြစ်ထန်ခံရတယ်ဒါအပြင်သူ့အနေနဲ့အီတလီမှာလည်းဘန်းခံရပြီးပြည်ဝင်ပိတ်ခံရတဲ့ဖြစ်တယ်ဆိုတော့ကစားမပွားက90ကမ္ဘာဖလားပြီးမှ29နှစ်ရှိပြီနောက်ဆုံးနားတော့မယ်လို့သူဆိုခဲ့ပေမဲ့94ရောက်တဲ့ American USA World Cup မှာသူပြန်လာခဲ့တဲ့အသင်းကောင်းဆောင်အနေနဲ့ပဲဂရီနဲ့ပွဲမှာတကယ့်ကိုအောင်ပွဲခံပြီးတော့ကျွန်တော်မှတ်ရဂိုးသွင်းပြီးတဲ့အချိန်မှာကင်မရာရှေ့မှာလုံးအောင်ဒီလိုကြီးအောင်ပွဲခံတာအခုချိန်ဒီမှတ်မိတယ်ဒါအဲ့တော့ကျွန်တော်9တန်းပဲရှိသေးတယ်ဒါကျွန်တော်ရဲ့ပထမဆုံးချိန်မာရာဒိုနာကိုကြည်မှုတဲ့အချိန်တုန်းကအာဂျင်တီးနား4-0နဲ့နိုင်တဲ့ပွဲမှာဘာဒီထူတာ3ဂိုး hat-trick သွင်းပြီးတော့သူတဂိုးသွင်းခဲ့တယ်အုပ်စုပွဲစဉ်တွေပြီးသွားတဲ့အခါရှုံးထွက်အဆင့်ရောက်တဲ့အခါမှာသူဆေးကြတဲ့အတွက်နိုင်ငံလေဝေးစဉ်အသင်းကနေသူပြန်လွတ်ခံရတယ်အဲ့တုန်းကဆက်ဘလက်တာကိုယ်တိုင်ကြီးညာခဲ့တာသူဆေးကြတဲ့အကြောင်းဒီလိုနဲ့ဒီအာဂျင်တီးနား legendary ကစားမကြီးဟာ1990ကမ္ဘာဖလားနောက်ပိုင်းသူဟာဘယ်တော့ခါမှလေဝေးစဉ်တင်မှာမရွေးခံရတော့လို့အသက်39အရွယ်မှာပဲသူကစားမဘွားအနားယူသွားတယ်ဒါပေမဲ့2000ခုနှစ်မှာတော့ယာစုနှစ်ရဲ့အကောင်းဆုံး century player of the year ဆုကိုကမ္ဘာဘောလုံးလောကရဲ့ထင်ကြရဂနဝင်ကစားမကြီးဖြစ်တဲ့ဖေလီနဲ့အတူရွေးချယ်ခံရတယ်သူတို့တယောက်ပူးတွဲရွေးချယ်ခံရတဲ့အပြင်သူကပေးသက်တွေကရွေးချယ်တဲ့အကောင်းဆုံးဆုကိုပါထပ်ရသေးတယ်အဲ့လောက်ထိကိုကြော်ကြားခဲ့တာသူဘာစီလိုနာကစားမဘွားသူအဓိကပြောင်းလဲသွားတာက record breaking နဲ့ Boca Juniors ကခေါ်လိုက်တဲ့အချိန်တုန်းက1984 Copa del Rey တင်ဟုတ်တယ်1984 Copa del Rey မှာဘာစီလိုနာကReal Madrid ရဲ့ Santiago Bernabeu မှာ Athletic Club Bilbao နဲ့ကစားတဲ့ဖွာမှာသူကိုယ်တိုင်ရန်ဖြစ်ပြီးတော့ကိုသမားကိုဖျက်ကန်တာတို့စောင့်ကန်တာတို့အဲ့ပွဲကတနိုင်ငံလုံးမှာရှိတဲ့ Spain TV မှာရုပ်တံတဝက်တနိုင်ငံလုံးနှိပါကြီးတဲ့ပွဲမှာဘာစီလိုနာဥက္ကဋ္ဌအနေနဲ့ဆုံးဖြတ်လိုက်တယ်။မာရာဒိုနာရဲ့အပြုတ်မှုဟာ Young Generation တက်ပါလုံးဝမကောင်းတဲ့အတွက်သူတို့အနေနဲ့ဆက်လက်တွဲဖို့ခက်သွားတဲ့ကြောင့်နာပိုလီကိုရောင်းချလိုက်ရဖို့ဆုံးဖြတ်လိုက်ရတယ်လို့ပြောခဲ့တာဒါဟာသူအီတလီကိုပြောင်းသွားတဲ့အဓိကအချက်ပဲ။ဆိုတော့ဒီကစားမဘွားမှာတိတ်အောင်မြင်ခဲ့တဲ့အခါကျွန်တော်မှတ်မှတ်ရအစောပိုင်းဗီဒီယိုမှာလည်းတခါပြောခဲ့ပါတယ်1990အီတလီကမ္ဘာဖလားတုန်းကအီတလီကမာရာဒိုနာရဲ့home ဖြစ်တဲ့နေပယ်မှာသူတို့ရဲ့ semi final ပွဲကိုကန်ရတဲ့အချိန်အဲ့ပွဲမတိုင်မီမှာမာဖီးယားတွေအားလုံးကအထူးသဖြင့်မာရာဒိုနာကို pressure ပေးတယ်ဘယ်လောက်ထိ pressure ပေးလဲဆိုရင်အီတလီကမ္ဘာဖလားပွဲမှာမင်းအနေနဲ့အီတလီအသင်းကိုအရှုံးပေးမယ်ဆိုရင်အီတလီမှာလုတ်ခဲ့တဲ့ပြဿနာတွေအားလုံးကိုငါတို့အားလုံးကိုဖုံးပေးထားမယ်ဘာညာဘယ်လောက်ထိဆိုလဲဆိုမာရာဒိုနာဘာလို့မာဖီးယားကအစဒီမျိုးတော်ဝန်ဘာလုံးအားလုံးကဟပေးတာအဲ့လောက်ထိကိုပြောတာဒါပေမဲ့အီတလီအသင်းကိုကြောပြီးတော့သူတို့အနေနဲ့ပယ်နတီဆုံးဖြတ်မှာနိုင်တယ်မာရာဒိုနာက winning penalty ကိုသွင်းပြီးတော့အီတလီဘက်ကပယ်နတီကိုအာဂျင်တီးနားဂိုးသမား save လို့သူတို့ final တက်သွားတယ် final မှာတော့ဂျာမနီကိုရှုံးသွားပေမဲ့နိုင်ငံလေဝေးစဉ်အသင်းအတွက်ဘလို့မှကိုသူလက်မခံမဲ့နိုင်ငံအတွက်ကိုသူပေးဆက်ခဲ့တယ်အဲ့ကစပြီးတော့အီတလီဘောလုံးလောကမှာသူပြဿနာတွေအများကြီးတက်ပြီးတော့မာဖီးယားတွေကရောအစိုးရဘက်ကရောအားလုံးကအခွန်ရှောင်တာတွေ drug လောက်တာတွေအားလုံးကိုဖော်ရင်းနဲ့မာရာဒိုနာကစားမဘွားအီတလီကလွင့်သွားခဲ့တာနောက်ဆုံးမှာအာဂျင်တီးနားကိုပြန်ရောက်တဲ့အချိန်သက်39ရွယ်မှာနားသွားတဲ့အချိန်မှာပေါင်ကဘယ်လောက်ထိတိုးက20 stone ထိတိုးသွားပြီးတော့တကယ်ကိုဖတ်တီးဖြစ်သွားတာ2008ခုနှစ်မှာအာဂျင်တီးနားလေဝေးစဉ်အသင်းနီးပြဖြစ်ရွေးချယ်ခံပြီးတော့2010ခုနှစ်မှာကမ္ဘာဖလားရောက်တဲ့ခါမှာမက်ဆီတို့အဂွဲရိုတို့ကိုဦးဆောင်ခွင့်ရခဲ့ပေမဲ့အာဂျင်တီးနားကဂျာမနီကိုရှုံးပြီးတော့ quarter final ကထွက်ခဲ့တယ်အဲ့နောက်ပိုင်းမှာဒီယိုနိုမာရာဒိုနာက UAE တို့ Belarus တို့တခြားနိုင်ငံလေးတွေပေါ့မက်ဆီကိုတို့မှာနီးပြရင်းကနောက်ဆုံးအာဂျင်တီးနားမှာပါနီးပြရင်အသက်60ပြည့်မှာဆုံးရှုံးသွားခဲ့တယ်။အုံနောက်သွေးယိုတာကိုခွဲစိတ်ကုသတာအောင်မြင်ခဲ့ပေမဲ့နောက်ဆုံးမှာတော့အာဂျင်တီးနားဘောလုံးသမားကြီးဟာနှလုံးဖောက်ပြီးတော့ဆုံးသွားတယ်။ဆိုတော့သူ့အတွက်ကြောင့်ပီလီဆိုရင်အရန်ကိုအားကြရတဲ့အရန်ကို close ဖြစ်တဲ့ friend တယောက်ဆုံးသွားတယ်ဘောလုံးလောကတစ်ခုအတွက်အရန်နစ်နာခဲ့တယ်ဒီမက်ဆီပါဝင်ခရစ္စတီယာနိုရိုနယ်ဒိုယူစိန်ဘောနေမာဂယ်ရီလိုင်းနီကာဒီကြားထဲမှာပြဂယ်ရီလိုင်းနီကာဆိုရင် one of the greatest player I ever played ဆိုပြီးသူပြောခဲ့ဘူးလို့ Frank Beckenbauer လည်းရှိတယ်အားလုံးဟာဒီကိုမာရာဒိုနာကိုလုံးဝကိုကြိုက်ကြတယ်ကျွန်တော်တို့အနေနဲ့ဘယ်လိုမျိုးဒီကိုအမန်ဒိုမာရာဒိုနာတည်ဆုံးသွားတဲ့အတွက်အာဂျင်တီးနားသမ္မတကိုယ်တိုင်ကနိုင်ငံမှာ3ရက်တိတိဝမ်းနေတဲ့အထိမ်းအမှတ်3ရက်ပြုလုပ်မယ်လို့ကြေညာခဲ့သလို UEFA ရဲ့ Champions League ပွဲမှာလည်းမာရာဒိုနာကိုအောက်မေ့ပွဲရအနေနဲ့အားလုံး10မိနစ်ငြိမ်သက်ကြတယ်ဒါအပြင် Real Madrid အသင်းဆိုရင်သူတို့ရဲ့လက်ပတ်မှာဂုဏ်ပြုတဲ့အနေနဲ့ဝမ်းနေကြောင်းမဲရောင်လက်ပတ်
ပြတ်ခဲ့သလိုဒီတစ်ပတ်လာလီဂါပွဲစဉ်အနေနဲ့ကမ္ဘာဘောလုံးပွဲစဉ်တွေမှာလည်းမာရာဒိုနာရဲ့အောင်းမေချောင်းကိုပြုလုပ်မယ်ဆိုတော့1982ကမ္ဘာဖလား86 1990 94ကမ္ဘာဖလား၄ချိန်ကစားခဲ့မှုတဲ့အောင်မြင်မှုတွေတတိကြီးရခဲ့တယ်ဘောလုံးလောကမှာဘယ်သူမှမတွေ့ခဲ့ဘူးတဲ့အရက်9ပေ9နဲ့အရန် strong ဖြစ်တဲ့အရန်တမာတဲ့အရန် skillful ဖြစ်တဲ့ဘောလုံး control ကောင်းတယ် vision ရှိတယ် passing ရှိတယ် ball control ကောင်းတယ် dribbling skill ကောင်းတယ် speed အရန်မြန်တယ်ဒီလိုမျိုးပြည့်ပြည့်စုံတဲ့ကစားမဆိုတာရှားတယ်သူအမြဲပြောခဲ့တယ် hand of the goal ကိုသူပြောခဲ့တဲ့အကြောင်းမှာအဲ့အချိန်အင်္ဂလန်နဲ့ပွဲမှာဘောလုံးကလေထဲရောက်သွားတဲ့အချိန်မှာသူကိုယ်တိုင်လည်းမမီတော့တဲ့အချိန်မှာသူ့အနေနဲ့ဆုံးဖြတ်ချက်မရတော့တဲ့အချိန်မှာဒီလိုအခွင့်အရေးလေးမှာသူလက်နဲ့ပုတ်သွင်းခဲ့တဲ့အတွက်ကြောင့်နောင်တမရခဲ့ဘူးလို့သူပြောခဲ့သလို century goal ဖြစ်သတ်မှတ်ခံရတဲ့အင်္ဂလန်ကိုအားလုံးလိန်ခောက်ပြီးသွင်းသွားတဲ့ goal ဟာလည်းသူ့အတွက်အမြဲတမ်းအမှတ်ရစရာပါဆိုတော့ပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲ2018တုန်းကကျွန်တော်ကိုယ်တိုင်မာရာဒိုနာရှိခဲ့တဲ့အာဂျင်တီးနားအသင်းရဲ့ဒီကမ္ဘာဖလားပွဲကြီးမှာကျွန်တော်ကိုယ်တိုင်ပြည်သက်တွေနေနဲ့အာဂျင်တီးနားကွင်းမှာရှိခဲ့တော့မာရာဒိုနာအားပေးခဲ့တဲ့3ပွဲမှာကျွန်တော်ကိုယ်တိုင်အာဂျင်တီးနားပြည်သက်တွေနဲ့အားပေးခဲ့တဲ့တောင်ကျွန်တော်ဘွားတက်လဲကျွန်တော်အရန်ကိုဂုဏ်ယူတယ်ငယ်တုန်းက idol အဖြစ်အရန်ကိုအားကြခဲ့တဲ့အရန်ကြိုက်ခဲ့တဲ့ဘောလုံးသမားတယောက်ဟာမာရာဒိုနာပါမာရာဒိုနာကြောင့်ကျွန်တော်ဘောလုံးပြည်သက်ဖြစ်ခဲ့တာအာဂျင်တီးနားပြည်သက်ဖြစ်လာတာပါ94ကမ္ဘာဖလားမတိုင်မီကျွန်တော်ဘယ်အသင်းမှလည်းအားပေးတာမဟုတ်ဒါပေမဲ့မာရာဒိုနာဆိုတဲ့အသင်းကိုငယ်လေးတွေကဦးလေးတွေကြားထဲမှာလူကြီးတွေကြားထဲမှာကြားရင်ကကျွန်တော်ကစပြီးတော့အာဂျင်တီးနားပြည်သက်ဖြစ်သွားပြီးတော့အဲ့ကစပြီးတော့မာရာဒိုနာကိုကျွန်တော်စသိခဲ့တာကျွန်တော်တို့သိခဲ့တဲ့အတိုင်းဒါဘယ်လောက်မှမရှိပေမဲ့မာရာဒိုနာကတော့ကျွန်တော်တို့ရဲ့ရင်ပတ်ထဲမှာအမြဲရှိနေပါသူဟာဘယ်တော့ခါပဲအသက်ဆုံးရှုံးသွားပြီးတည်ဆုံးသွားရင်တော့သူ့ရဲ့ skill တွေသူ့ရဲ့စွမ်းဆောင်ရည်တွေသူ့ရဲ့ဘောလုံးပေါ်ပေးဆက်ခဲ့တဲ့အားကစားအားလုံးပေါ်ကိုပေးဆက်ခဲ့တဲ့စွမ်းဆောင်မှုကဘယ်တော့အခါမှမေးပြောင်းမှာဘူးကျွန်တော်တို့ရဲ့ရင်ပတ်ထဲမှာအမြဲရှိနေမှာပါဆိုတော့ rest in peace ပါဒီဂိုမာရာဒိုနာရေဒါကျွန်တော်အနေနဲ့ဒါမာရာဒိုနာနဲ့ပတ်သက်တဲ့အကြောင်းတွေကျွန်တော်သိသလောက်အကြောင်းတွေနဲ့တကယ်ကို great player တယောက် legendary player တယောက် century ရဲ့အကောင်းဆုံးကစားမကြီးအကြောင်းကိုကျွန်တော်တင်ဆက်ပေးတာပါအားလုံးကိုကျေးဇူးတင်ပါတယ်ဗျ